မင်္ဂလာပါရှင်ဒီကနေ့ပပရဲ့အစီအစဉ်လေးမှာဒူရင်သီးရာဒီရောက်ပြီဆိုတော့ဒူရင်သီးအကြောင်းလေးကိုပြောပြပေးချင်ပါတယ်ဒူရင်သီးဝယ်တဲ့အချိန်မှာဘယ်လိုအသီးလေးကိုရွေးချယ်ရမလဲဒူရင်သီးမဲ့မဲ့သိရအောင်ဘယ်လိုလေးလုပ်ရမလဲဆိုတာကိုဝင်မြပေးချင်ပါတယ်ပြီးတော့ဒူရင်သီးရဲ့စိုးကျိုးနဲ့ကောင်းကျိုးလေးတွေလိလာထားသမျှဝေမျှပေးချင်ပါတယ်ဒူရင်သီးမကြိုက်တဲ့သူတွေကတော့မစားဘူးသေးလို့မကြိုက်သေးတာပါလို့ပြောပြရစေမောင်လေးကဒူရင်သီးကိုသူ့ကိုယ်တိုင်ခွဲကြည့်ချင်လို့သူတို့မိသားစုကဝယ်လာတာပါဒူရင်သီးဝယ်လာတော့ကတော့အစိမ်းရောင်လေးပေါ့နော်ရောင်းတဲ့သူကနောက်ထပ်နှစ်ရက်ကြာရင်စားလို့ရပါပြီလို့ပြောပါတယ်နောက်နှစ်ရက်အကြာမှာတော့ဒူရင်သီးကလည်းအယောင်လေးပြောင်းလာတယ်သူ့ရဲ့အဆူးအခွန်လေးကိုဖိကြည့်တော့လည်းပျော့ပျော့လေးဖိလို့ရနေတယ်အားလုံးပျော့ပျော့လေးဖြစ်နေပြီဆိုတော့အသီးလေးကမဲ့ပြီပေါ့နော်အတန်လေးကလည်းဒါဆိုရင်တော့မဲ့ပြီနိုင်လားမနိုင်လားအမေ။ဒါကပြေလို့ထဲထားတာလေဆိုတာလက်နာမှာကြမ်းလို့ဒီညမှာအရင်ဆူးတယ်ဒီညမှာလည်းဆူးလို့။အော်အတန်ပြန်ခောက်ကြည့်ပါဦး။တွင်းသီးမဲ့ဘယ်လိုအတန်မြည်လဲလို့။စားလို့ရပြီလား။ရပြီ။မွေးလားအနံ့။မွေးတယ်။ခွဲမယ်။ကလေးတွေရမလို့ခါ။ဟုတ်ပါပြီရှင်။လောင်လေးရဲ့ဖေဖေခွဲပေးမှာပါ။ဒူရင်သီးလေးကိုကိုယ်တိုင်တခါမှမခွဲဖူးဘူးဆိုတော့လေခွဲတဲ့အချိန်မှာအခက်အခဲလေးတွေတော့ရှိတာပေါ့နော်ဒါပေမဲ့လည်းပျော်စရာကောင်းပါတယ်လို့ဒီအခွန်တော့မှအနာလေးရှိနေတော့အတွင်းကအသားလေးကဘယ်လိုဖြစ်မလဲဆိုတာကိုစိတ်ဝင်စားနေတာဝေါ့အိုးလှနေတာရောဘာမှဖြစ်ဘူးလှနေတာပဲမွေးလိုက်တာအဲကြီးဝေါ့အိုးရိုက်တဲ့သူရင်ဒီခွဲနေတဲ့အချိန်မှာတတိထားမိတာလေးကတော့အပြင်ကအခွန်မှာပါတဲ့စူးချွန်လေးတွေတေးသေးစိတ်စိတ်လေးတွေဆိုလို့ရှိရင်အတွင်းသားလည်းတေးသေးလေးဒီဖက်တစ်ခုလည်းအတိုင်းပဲအပြင်ခွန်ကတေးတော့အတွင်းထဲကအသားလည်းတေးသေးလေးဒါလေးကိုမြည်ကြည့်အောင်မယ်။ချိုးနေတကယ်ချိုးတာ။ဒါလေးကစူးချွန်အကြီးဆိုတော့အသားဝေါအကြီးကြီးပဲ။ဒီတစ်ခုအကြီးဆုံးပဲ။ဒီဒူရင်သီးလေးတွေကိုရေခဲတက်တာတမအေးခံပြီးတော့စားမယ်ပဖကတော့ကောင်းကြီးနဲ့ပဲဖြစ်ဖြစ်ထမင်းနဲ့ပဲဖြစ်ဖြစ်သွေးစားတာကိုပိုကြိုက်တယ်ဒူရင်သီးမှာကောင်းကျိုးနဲ့ဆိုးကျိုးလေးတွေရှိတယ်လို့လေ့လာသိရှိရတယ်ဒူရင်သီးမှာအမြင်ဓာတ်များစွာကျွဲဝတဲ့အတွက်တွေးအတွင်းမှာရှိတဲ့မကောင်းတဲ့ကိုလက်စတရောတွေကိုကျဆင်းစေပြီးတော့သွေးပောင်ချိန်ကိုထိန်းညှိပေးတယ်ကင်ဆာဆဲကိုလည်းတိုက်ဖြတ်ပေးတယ်ဝန်းမှန်စေတဲ့လေပွချင်းရင်ပူချင်းလေခံချင်းမဖြစ်အောင်လည်းကာကွယ်ပေးတယ်ကယ်လိုရီတွေပါဝင်တဲ့အတွက်ကြောင့်မလို့အားပြည့်စေပြီးတော့စားဝင်အိပ်ပျော်တယ်။အဲ့ဒါကြောင့်မလို့ကိုယ်လေးချိန်ကိုတိုးစေတယ်။ဒူရင်သီးမှာအပူဓာတ်နဲ့အချိုဓာတ်တွေများစွာပါဝင်တဲ့အတွက်ကြောင့်စီးချိုသွေးချိုသွေးတိုးဓမရှိသူနဲ့အဝလွန်တဲ့သူတွေကတော့တထိုင်ထဲမှာဒူရင်သီးကိုအများကြီးမစားသင့်ပါဘူးလို့လေ့လာသိရှိရပါတယ်။ပပအတွက်ကတော့အခုလိုမျိုးဒီတအုံဆိုလို့ရှိရင်၃ပုံ၃ပုံလောက်ပဲစားတယ်။စားပြီးလို့ရှိရင်ရေကိုတော့မကြာခဏတောက်ပေးလိုက်တယ်။ဒူရင်သီးစားနေတဲ့အချိန်မှာအရက်တောက်တာတို့ကော်ဖီတောက်တာတို့ကိုလုံးဝရှောင်ကျဉ်ရမယ်။ပြီးတော့ဖြားနာတဲ့သူ၊ချောင်းဆိုးလဲချောင်းနာတဲ့သူတွေလည်းမစားသုံးသင့်ပါဘူး။ကိုဝန်ဆောင်အမျိုးသမီးတွေကတော့ဆရာဝန်နဲ့တိုင်ပင်ပြီးတော့စားသုံးသင့်ပါတယ်လို့လေ့လာသိရှိရပါတယ်။ဘယ်အစားတောက်ကိုမဆိုတန်ရင်စေးလွန်ရင်ဘေးဖြစ်တတ်တာမို့လို့အရာရာအားလုံးကိုစင်ချင်ပြီးစားတောက်နိုင်ကြပါစေ။မိတ်ဆွေတငယ်ချင်းများအားလုံးစိတ်ချမ်းသာကိုကျမ်းမာပြီးလွန်ရင်များပြည့်စုံနိုင်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။